Anisa dukkha anatta, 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 chesin lame tora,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  chesin lame tora. ပါလေကွာလဲလေကြာကွာဖိသလာလို့ဖမ်းမှာမြဲလေညောင်းအဲ့ဒါအဲ့ဒါအဲ့ဒါရေးပြီးပြောငါသမီးတွေငါသမီးတွေရောကျေစင်းလို့လာမင်းတို့တော်လာတော့ငါသမီးတွေရောအဲ့ဒါလေးပါမဟုတ်ပါသမုဒ္ဒါလေးကျွန်တော်ခေါ်လာပြီဘာသမုဒ္ဒါလဲငါသမုဒ္ဒါမစားတော့ဘူးကွာငါပလာတာလေးကြိုက်တယ်ကွာဟုတ်လေပါပဲဟုတ်နောက်တိုင်မှာပြင်မိနေကိုKTV ကအေးဟုတ်တယ်သမီးတို့ရောအေးကျေစင်းနဲ့လာမင်းနဲ့တော်တာနဲ့က
ကိုတက်တာဤတက်ကိုမှာဘောကွာမြင်ရလေဟောတော်ထားပြငါချက်နံပါတ်၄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 အဲ့ချက်နံပါတ်၄မှာပူလာလိုက်ချားတယ်နော်မြင်ဟုတ်ချက်နံပါတ်၄မှာပဲဒါကြီးလောက်တော့ဟိုချက်နံပါတ်၄မှာဟိုဆိုင်းမုတ်ကတ်ထားလေကွာဟိုမနိုင်နဲ့ပြဘာမင်းကြီးကွာခက်ကြီးကြီးလေးကတ်ထားလေတားမြင့်နေဟာလုံးပြန်ပြီကွာတားမြင့်နေပြီလို့တက်ရင်ဟိုကောင်ကြီးကနာပြစ်သွားပြီငါသမီးတွေပြေးမှာဘောကွာမြင်ရလေဘာပဲဘလို့ဟိုဆိုင်းမုတ်ကတ်ရိတ်တာလို့ကတ်ထားလိုက်ရိတ်တာရိတ်တာဟိုအပြင်ဘက်ကိုစောင်းပေါက်သေးသေးနဲ့အတန်ွင့်လာလေကွာတရားကိုလေးပါလေတရားနဲ့လည်းဖွင့်ပြရဟိုငါအိမ်နေရမြောက်ခန်းထဲမှာလို့သူတို့ကြီးကြီးလေးပါပို့ပါစီကွာသူကဘာပဲလုပ်လို့ကွာအစားတော့ဘလုံးပြေးထားတာပဲဆက်ရဆက်ရပါဟုတ်ပြီအဲ့ဒီကြည့်လို့ပတ်လာပြီဟုတ်ပြီဟောဗျသူတို့ကတော့အစီအစဉ်ဟုတ်ပြီဗျအဲ့အခုဒီဟိုရှစ်တန်းမှာအခုဒဏ်ရတဲ့ရေဖို့အများကြီးပဲအဲ့အတွက်ကျွန်တော်ကြိုဖို့အတွက် husky ပြန်လုပ်ပြရအောင်မင်းတို့ညနေပေါင်းပဲကွာအဲ့ဒီရှစ်တန်းကောင်တွေကချိမလွတ်နဲ့မင်းကလေစီစီတွေကြီးတယ်ဒီကွာမင်းကစီစီတွေရှားတယ်ပထမများလေဒဏ်ရရတယ်မင်းမသိဘူးလားငါတို့တက်မတော်မှာစောင့်ဖို့ရှိတယ်ဟာပါစောင့်ဖို့လေမသိရင်ငါစကမ်းမကြစီရဆိုပြီးစောင့်ဖို့ရှိတယ်မလားစောင့်လို့လေပါစကမ်းကြွားပြီလားစကမ်းမကြသေးဘူးလေပါမကြသေးရင်ဆက်တိုက်ပေါ့မင်းရလေစကမ်းမကြရင်ဆက်တိုက်စကမ်းကြရင်ဆက်တိုက်လေကွာမင်းရလေနောက်မှတမျိုးစီတယ်ပဲနောက်မှငါတမျိုးစီတယ်ပဲအဲ့စီတယ်နေကုန်လို့လေမင်းလောက်ရမှလေကွာမင်းရလေဟုတ်ပြီဒီကတော့သူတို့စကမ်းနဲ့ကြွားပြီကွာဟိုတေလဲတေသွားပြီလူနာတွေကလည်းများတယ်ဆိုရင်မင်းငါတို့ဒီဘက်ကနေကြွားမင်းဟိုနိုင်ကုန်မျိုးတင်လေကားလေးပါလေထွက်ပေးလေပေါ့ကွာမင်းစည်းစံစည်းစံထွက်ပေးလေပေါ့ကွာမင်းရလေအဓိကကတမီးတွေဟုတ်ရပြီရပြီတော့ရေလိုက်ခိုင်းထည့်ပြီလားပြောဟတ်စကီဟောမတို့ပြောပြောရှင်းတဲ့သူလိုက်ပါဟာပါဆက်ပြီးပါဆက်ရဆက်ပြီးပါဆွဲတာအော်ဟေးဟုတ်ဟုတ်ဟောခုမှပဲငါလုံးကြောက်သွားတော့လေဟုတ်ပြီစမူသာကိစ္စပြီးပြီပြောပါစမူသာလေမဟုတ်ဟုတ်ဟာမဟုတ်စမူသာကျွေးဖို့ကိစ္စအဲ့ဒါပြောတာလူလူသေးသေးရှောင်းတာတော့ဟုတ်ကဲ့ကွာဟိုပြီးခဲ့တဲ့ရက်ကရွှေဘုံဖျားအရှိတ်မုံမှာရန်ကုန်မှာပြန်ဆုံမယ်ဆိုတဲ့စာတန်းရေးတော့တဲ့သူမိပြီလားမင်းမင်းလေးလေဟာတော်တော်ညံ့နေကောင်းပဲကွာမင်းတို့တော်တော်ညံ့နေကောင်းပဲဒါလေးတော့ပြီးအောင်မဖတ်နိုင်ဘူးမင်းတို့ဟိုသူတို့အဲ့ရွှေတကုံလာကတ်တဲ့ချိန်မှာကျွန်တော်တို့ရဲ့စုလေးကိုရောက်နေလို့ပါဟာမင်းကွာအဓိကကြားတဲ့နေရာမှာမင်းတို့မျိုးစုတွေပါပါလို့ကြားလေသူမရှိတော့ဘူးလားလေးစားပါလားပါလေးစားပါကျွန်တော်နောက်ဟုတ်ကဲတင်းအချင်းအကြောင်းမှာသူတို့လည်းလောက်ပါကွာကွာအဲ့ဓာရီပဲကွာအဲ့ကောင်တွေမီးအောင်ဖမ်းဟုတ်ဟုတ်ဟုတ်မီးအောင်ဖမ်းတော့အဲ့ကောင်တွေမီးအောင်မီးကျင်မီးမယ်မမီးကျင်မမီးဘူးဘာလို့မီးကျင်မီးမယ်တချို့ကပြောကြတယ်ဒါပေမဲ့ကျွန်တော်တို့ကမီးအောင်ဖမ်းတယ်အေးဟုတ်အဲ့လိုလို့ไอ้หลุโหอย่างนั้นแหละบ่าอะไรว่าบ่าไอ้ทีตั้วได้เฉยว่ะดีบ่าประมาณนี้มาไอ้ดีโอซาฮานาชื่อเปกปู่เดียวเทกๆไล่ไปเนาะบ่ากว่าน้าเราไม่ติดปะทุเลยห่อบอกได้เทกๆนี่โอ้เว้ยเจ๋ไปหาง่าเราว่าอะเราไม่เปียวกว่าเอ๊ะงาแลทีตั้วนี่เลยสู่รอดีมาชื่อแต่หลูนี่เนี่ยเว้ยกูเทกๆโลกเฉยโลกนี่ตานี่มาบ่นายแกเนาะหลูจี้นี่เรามาปู่มกันเยอะแต่ปกปู่เนาะเดี๋ยวอ่ะจุบาเลยโหน้าอยู่ว่าได้บูจมุอันใดชื่อหาไม่เข้าป่ะอูบ้าอะตาสูธรรมดายีหาอูตึ้งเสิงน่ะโหอูตึ้งเสิงเลยไม่เข้ากูอ่ะสูบลุเลยโบตะทองบูบูยีดิบ้าเอ๊ะบูน้องบูยีเข้าเลยทิ้งเล่นไล่ดิบูน้องบูยีทิ้งเล่นไล่เองาแลทีนอเทนาเว้ยกว่าหาตูอ่ะไอ้อยู่ในไอ้เฉยเสร็จดิโหไอ้หลูล่ะไอ้อยู่ในไอ้เฉยเสร็จดิโหทิ้งเล่นไล่ဒါပေမဲ့မင်းတို့နောက်ထပ်တယောက်ကိုတော့မင်းတို့စောင့်ကြည့်ထားသူနဲ့ပတ်သက်တဲ့တရားအေးဘယ်သူလဲပါသူတငယ်ချင်းဟုတ်သူလည်းအေးပါအရာရောက်တယ်ဟုတ်ဟုတ်ဟုတ်နောက်ထပ်တယောက်ကိုလည်းမင်းတို့ဂျူယိုတနန်းမင်းတို့ဒီယူနီဖောင်းတွေမင်းတို့မတော်နဲ့ရောက်ဝင်နဲ့ရောက်ဝင်နဲ့မာပြီးနဲ့သွားဟုတ်နော်ရောက်ဝင်မာပြီးနဲ့သွားစောင့်ကြည့်နေနော်နာမည်နဲ့တည်နေရပဲပြောပါအေးဟုတ်စောင့်ကြည့်နေနော်မင်းတို့မလွတ်စေနဲ့နော်ဟုတ်ဟုတ်နော်မလွတ်စေနဲ့ဘယ်သူများလဲပါစုလေဘိုးဘိုးကြီးကွာစုလေဘိုးဘိုးကြီးအေးဟာပါဟုတ်ပါဟောတိတ်ဟုတ်တော့ဘောကွာမင်းငေါ့ရှင်တော့ကတော့မင်းဘိုးချုံမူဦးတန်းရှူလက်ထက်မှာ
他们家是要有老老农嘛，没都爱都天天给他的，哦，哎呦，你都天天的，爸妈嘛屁股没啊的，哦，爸都这样，有的都教的啊，喏，爸我们搞好多了，我不爸有的教的啊，有舞蹈教的，哎，好比，好，爸，爸嘞，好，爸爸都没变，爸我妈来的，妈妈来的，都爸爱男的，好嘞，爸我拉皮子钱都够喏，好呀呀呀呀，没漏呢，没漏呢，啊不是，没漏呢。那第二遍啊，接受接受赛前录的，还是给呢？这不都在那考了的时候？我弟弟都接受什么的？我弟弟，我都没离开过，我弟弟我，咕噜噜的跟那里有，爸，第二遍，我爸爸第一遍了，第二遍了，你们讲，你们讲，就讲好嘞，那就来，喏，爸，你们讲的，好的好的，好，好，你们讲的，好，爸，爸讲的嘞，爸讲的嘞，是不？这我们见得到的，顾着标嘛。没不就我们见得到的，没没见得到，我标了。高楼嘛，也有的，跳不来没？没没没吧，没，这种见得嘛。没管，没打灯，打不来没？没，这种见得嘛，见不来没？这种见得没见来，那那没有了吧？怕没见来。我们那时候的篮球场不是四边楼，我的斜坡的压远，现在的了压远。哎呦哎呦，四边楼多的斜坡的，八路里的也有四条线的，好吧，多了几条。我那几样，他妈是够蛮细的哩，瓜。八面嘞，新爱多，西林那家，毛细，亚水，他还没哩瓜。他阿那的西林那把菜路嘞，菜那不，我西林那玩了不能要嘞。啊，亚季的吧，亚季的不老嘞。没那样子，那样可能生那样，那样可能生的那样，好，呼吸要。好，哎，再来吧，同个人搞我那些的吧。哎，刘先生没，买他了。好，那刘先生买皮，好皮喏。家送端的，学步的，雅气的，哦，不如刘先生买他啦。那干了回来了。好比 CDL 的，你看，好比家端的学步的，你看，病毒变包了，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 比你看那撇多比。哎，哎，你看那有声音包，把爬楼没有？走了咋的？我有啊，我挂，包了一点钱呀。